အားလုံးပဲမင်္ဂလာပါခင်ဗျာ။ Chelsea နေပြတဲ့ Graham Potter ကဆိုလို့ရှိရင်ပွဲဥထွက်ပွဲစဉ်အဖြစ်နေနဲ့ဆဲဘက်အသင်းနဲ့ကစားခဲ့တဲ့ Chelsea အသင်းရဲ့ကစားကွက်ကိုကျွန်တော်တို့လေ့လာကြည့်ကြရအောင်ပါ။ Chelsea အသင်းကပွဲထွက်လို့ဆင်းချင်ညာချိန်မှာဆိုလို့ရှိရင်နောက်တန်း၄ယောက်နဲ့ကစားမလား၃ယောက်နဲ့ကစားမလားဆိုတာစိတ်ဝင်စားစောင့်ကြည့်ခဲ့ရပါတယ်။တကယ်တမ်းကွင်းထဲမှာကစားတဲ့အချိန်ကျတော့ကူကူရဲလာက left center back အနေနဲ့ကစားခဲ့ပြီးတော့ Reece James ကတော့သူကစားနေချင်နေရာမှာပဲ left wing back အနေအထားကနေပြီးတော့ကစားလာခဲ့တာကိုလည်းတွေ့ရပါတယ်။ Chelsea အသင်းကဒီပွဲစဉ်မှာဆိုလို့ရှိရင် Graham Potter ရဲ့စိတ်ကြိုက်ကစားခွင့်ဖြစ်တဲ့3-5-2ကစားပုံနဲ့ပွဲထွက်လာပြီးတော့ကိုသမားနေရာမှာဆိုရင် keeper ခံစင်းမှာဆိုလို့ရှိရင် Aspilicueta, Thiago Silva, Cucurella တို့ကိုအသုံးပြုခဲ့ပြီးတော့ကွင်းလယ်အထိုင်ဖြစ်နေတဲ့ Jorginho ရှိမယ် Kovacic, Mason Mount တို့ကကြတော့ box to box အနေနဲ့ကစားခဲ့တာပဲဖြစ်ပါတယ်။ထူးခြားချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင် Brighton အသင်းမှာ Trossard ကို wing back အနေနဲ့အသုံးပြုပြီးတော့ကစားခဲ့တဲ့ပုံစံအတိုင်းပဲ Chelsea အသင်းမှာကလည်း Ryan Sterling ကို left wing back နေရာမှာအသုံးပြုခဲ့ပြီးတော့ Reece James ကိုလည်း right wing back နေရာမှာအသုံးပြုခဲ့တာပဲဖြစ်ပါတယ်။တိုက်စစ်ပိုင်းမှာဆိုလို့ရှိရင် Aubameyang နဲ့ Kai Havertz တို့ကိုတွဲဖက်ကစားစေခဲ့ပြီးတော့ Kai Havertz ကတော့ Leverkusen အသင်းမှာအများဆုံးကစားခဲ့တဲ့ second striker ပုံစံမျိုးနဲ့ Aubameyang ရဲ့နောက်မှာလွတ်လပ်လပ်လှုပ်ရှားပြီးတော့ကစားစေခဲ့ပါတယ်။ဆဲဘက်အသင်းဘက်ကတော့ 4-4-2 ပုံစံနဲ့ပွဲထွက်လာခဲ့ပြီးတော့ကစားရမတူညီတဲ့တိုက်စစ်မှုနှစ်ယောက်ဖြစ်တဲ့ Benjamin Sakho နဲ့ Okafor ရဲ့တံပြန်တိုက်စစ်တွေကိုအသုံးပြုဖို့အတွက်ရည်ရွယ်လာခဲ့တာဖြစ်ပြီးတော့ Chelsea အသင်းက Jorginho ကိုလည်းသူတို့ရဲ့ကွင်းလယ်တိုက်စစ်မှုကလိုအပ်ရင်ဖိအားပေးထိန်းချုပ်ကစားဖို့ကြိုးစားသွားခဲ့ပါသေးတယ်။Chelsea အသင်းရဲ့ကစားကွက်ကိုဂိုသမားကီပါကနေပြီးတော့စတင်တိစောက်ခဲ့ပါတယ်။ဂိုသမားကီပါဘောလုံးရသွားတဲ့အချိန်မှာဆိုလို့ရှိရင် Thiago Silva နဲ့ Aspilicueta တို့ကဂိုသမားရဲ့နောက်ထိဆင်းပြီးတော့ဘောလုံးကိုလက်ခံယူပါတယ်။ Cucurella နဲ့ Reece James ကတော့အဲ့ဒီအချိန်မှာ full back ဆန်ဆန်နေရာယူလိုက်တာကြောင့်၄ယောက်ပုံစံခံစစ်ကစားကွက်ကိုမြင်တွေ့ရပါတယ်။ left wing back အနေနဲ့ကတော့ Sterling ကိုနောက်ကိုပြန်မဆင်းစေဘဲနဲ့ပြိုင်ဘက်အသင်းရဲ့ wing back အချမ်းမှာနေရာယူစေခဲ့ပါတယ်။ဆေဗာအသင်းကတော့ Chelsea အသင်းရဲ့ဘယ်ဘက်အချမ်းတရားကိုဆေဗာနဲ့ကိုကိုရယ်လာတို့ရဲ့ချားမှာနေရာလွတ်ရယူနိုင်ဖို့အတွက်ကို Benjamin Sakho ကိုအသုံးပြုပြီးတော့ pressing လုပ်ဖို့ကြံစီခဲ့ပေမဲ့လို့လဲကွင်းလယ်အဖြတ်ကစားသမားနေရာမှာကစားနေတဲ့ deep lying player ပုံစံကစားနေတဲ့ Jorginho ကဆိုလို့ရှိရင်တရားကိုဆေဗာကိုကိုရယ်လာတို့အိမ်နဲ့အတူဆေဗာအသင်းရဲ့ pressing ကိုလွတ်မြောက်အောင်ကူညီနိုင်ခဲ့ပါတယ်ဒါပေမဲ့ဆေဗာအသင်းဘက်ကကွင်းလယ်တိုက်စစ်ကစားသမားတွေနဲ့တောင်ပံကစားသမားတွေက pressing ဖိပြီးတော့လိုက်ကစားတဲ့အချိန်မှာဆိုလို့ရှိရင်Chelsea ကွင်းလယ်ကအနေငယ်အခက်အခဲဖြစ်သွားတဲ့အချိန်တွေလည်းရှိပါတယ်။ဒါပေမဲ့ Chelsea အသင်းဘက်ကသူတို့ရဲ့ဖိအားပေးနေတဲ့ဂျားတွေကပဲ Mason Mount နဲ့ Kovacic တို့ဟာဆိုလို့ရှိရင်တယောက်မဟုတ်တယောက်ကတော့နေရာလွတ်ရရှိသွားစေခဲ့ပါတယ်။ Sebek အသင်းရဲ့ဘယ်ဘက်အချမ်း Chelsea အသင်းရဲ့ညာဘက်အချမ်းမှာဆိုလို့ရှိရင် Sebek အသင်းဘက်က Okafor နဲ့တောင်ပံကစားသမား Geja Gattuso ရဲ့အတွေ့အဖက်တွေနဲ့ထိုးပေါက်ဖို့ကြံစီခဲ့ပြီးတော့အဲ့ဒီအချိန်မှာ Reece James ကခံစစ်ကိုကူညီပြီးတော့ကစားနိုင်တာကြောင့်တပွဲလုံးနေပါမှာ Sebek အသင်းရဲ့ဘယ်ဘက်အချမ်းကိုထိန်းချုပ်ကစားနိုင်ခဲ့ပါတယ်။Chelsea အသင်းရဲ့ game plan မှာဆိုလို့ရှိရင် Potter ရဲ့ကစားကွက်ကလိုအပ်သလိုအပြောင်းအလဲပြုလုပ်ကစားနိုင်တာကြောင့် Bay up တွေမှာဆိုလို့ရှိရင် Gotama keeper ကအရေးပါနေပါတယ်။ Gotama keeper ကရှေ့ကိုထွက်လာပြီးတော့ခန်းစစ်ကစားသမား၁ယောက်ပုံစံနေရာယူလိုက်တာကြောင့်ခန်းစစ်ကစားသမား၄ယောက်ပုံစံဖြစ်သွားပါတယ်။ Graham Potter ရဲ့ကစားကွက်မှာဆိုလို့ရှိရင်ဘောလုံးကောင်းကောင်းကင်ကစားနိုင်တဲ့ Gotama ဖြစ်နေဖို့ကအရင်အရေးကြီးပါတယ်။ Chelsea အသင်းဘက်ကဆိုလို့ရှိရင် Sterling ရဲ့ဘယ်ဘက်အချမ်းကနေပြီးတော့အဓိကထိုးဖောက်ဖို့ရည်ရွယ်ခဲ့တာဖြစ်ပြီးတော့ကိုအသင်းဘောလုံးကင်ကစားရအချိန်မှာခန်းစစ်ကစားသမားကူကူရယ်လာနဲ့ Kovacic တို့ကပြိုင်ဘက် goal area အနားထိတက်လာပြီးတော့တစ်ချက်ထိအပေးယူနေတဲ့ goal area တွေကိုတိုးဝင်နိုင်ဖို့ကြိုးစားခဲ့ကြပါတယ်။ Sterling ဘောလုံးရသွားတဲ့အချိန်တိုင်းလိုလိုမှာ Kovacic ကရှေ့ကိုပြစ်တက်သွားပြီးတော့ Sterling အတွက်နေရာလွတ်တွေရှာဖွေပေးပါတယ်။ Sterling နေရာလွတ်ရရှိသွားတာကြောင့်အတွင်းဘက်ကိုဆွဲဝင်ပြီးတော့ကန်သွင်းလို့လည်းရသလိုတိုက်စစ်မှာရှိနေတဲ့ Kai Havertz နဲ့ Aubameyang တို့ကိုလည်းဘောလုံးပေးဖို့အတွက်နေရာလွတ်တွေရရှိသွားစေပါတယ်။တခါတည်းရမှာဆဲဘက်အသင်းဘက်ကနေပြီးတော့ကူကူရယ်လာကိုသူတို့ရဲ့ကွင်းလယ်ကနေပြီးတော့ pressing လုပ်ပြီးတော့ကစားချိန်တွေမှာဆိုရင်ကိုဗာချစ်ကရှေ့ကိုပြစ်တက်သွားတာကြောင့်ဆဲဘက်နောက်တန်းကစားသမားတယောက်ကလူကပ်ဖို့အတွက်ကိုရှေ့ကိုထွက်လာပါတယ်။အဲ့ဒီအချိန် Sterling ဘောလုံးလက်ခံရရှိသွားချိန်မှာ Aubameyang ကိုဘောလုံးပေးဖို့အတွက်နေရာလွတ်သွားစေပါတယ်။ဒါမှမဟုတ်ရင်ကွင်းလယ်ကစားသမားတယောက်ကကိုဗာချစ်နောက်ကိုပြေးလိုက်သွားခဲ့တယ်ဆိုရင်လည်း Kai Havertz ကကွင်းလယ်မှာလွတ်လွတ်ကျွတ်ကျွတ်နဲ့ကြံခဲ့ပါတယ်။Sterling ဘောလုံးလက်ခံရရှိနေတဲ့အချိန်မှာဆိုလို့ရှိရင်ပြိုင်ဘက် area ထဲမှာတယောက်ချင်းလူကပ်ကစားခံနေရတယ်ဆိုလို့ရှိရင်လေတိုက်စစ်ဆင်နိုင်ဖို့အတွက်ကို Cucurella က wing back နေရာကိုပြေးထွက်သွားပြီးတော့ဖြတ်တင်ပေးဖို့မှုတွေပြုလုပ်တာကိုလည်းတွေ့ရပါတယ်။အဲဒါကြောင့် Graham Potter ရဲ့ play style မှာဆိုလို့ရှိရင် Cucurella ရဲ့အခန်းကဏ္ဍက Brighton အသင်းမှာလိုပဲအတော်အရေးပါနေတာကိုတွေ့ရပြီးတော့ပြိုင်ဘက်အသင်းတိုက်စစ်ဆင်ချိန်မှာလည်းခံစင်မှုအနေနဲ့သူ့ထက်လူကောင်းအများကြီးကြီးတဲ့ Benjamin Sesko ကိုအကောင်းဆုံးထိန်းချုပ်ကစားသွားခဲ့တာတွေ့ရပါတယ်။SP Reece နဲ့ Mason Mount တို့ရဲ့ညာဘက်အချမ်းကလည်းဒီပုံစံအတိုင်းပဲကစားသွားတာကိုတွေ့ရပါတယ်။ Bay up တွေ crossing တွေကိုပြုတ်လုံနိုင်ပြီးတော့တံပြန်တိုက်စစ်တွေကိုပိုကောင်းအောင်ကစားနိုင်ခဲ့တာကိုလည်းတွေ့ရပါတယ်။ Chelsea အသင်းရရှိသွားတဲ့ goal မှာဆိုလို့ရှိရင်
ခန်းစစ်ကနေပြီးတော့တိုက်စစ်ကိုကူးပြောင်းဖို့ transaction ကအတော်လေးလှည့်မြန်တာကိုတွေ့ရပါတယ်။ region ရဲ့ဘောလုံးပေးပို့မှုမှာဆိုလို့ရှိရင်မေဆန်မောက်ကနေရာတော်တော်များများကိုလွတ်နေပါတယ်။အဲ့ဒီအချိန်မှာမေဆန်မောက်ကပြိုင်ဘက် goal area တွေကိုဥပမယန်းစီကိုဘောလုံးဖြတ်ချိုးပေးခဲ့ပါတယ်။ဒီဘောလုံးက Starling စီကိုရောက်ရှိသွားပြီးတော့ Starling ကတစ်ချက်ထိန်းပြီးတော့တိတိကျကျအဆုံးသတ်နိုင်ခဲ့ပါတယ်။ပေးလိုက်ရတဲ့ goal မှာဆိုလို့ရှိရင်လည်း Chelsea ကစားသမားတော်တော်များများကတိုင်ပင်အောင်နေရကိုတွေ့ရပါတယ်။ပြိုင်ဘက်အသင်းရဲ့ညာဘက်ခြမ်းထဲကိုတိုးဝင်ခဲ့တဲ့ကိုဗာချစ်ရဲ့ဘောလုံးအပြတ်ကနေပြီးတော့စတင်ခဲ့တာလည်းဖြစ်ပါတယ်။ကိုဗာချစ်ကဘောလုံးပြတ်တောက်သွားချိန်မှာကူကူရဲလာကကိုဗာချစ်ရဲ့ကွင်းလယ်နေရာကိုတတ်ထောက်ပြီးတော့ကွင်းလယ်မှာအပြတ်ပြတ်ဖို့ဆုံးဖြတ်ခဲ့ပေမဲ့မအောင်မြင်ခဲ့ဘဲနဲ့ဆဲဘက်ကစားသမားတွေကလက်စ်ဒက်ဖန်ဒါဖြစ်တဲ့တီယာဂိုဆေးဗာအနာတီကိုဘောလုံးကိုထိုးပေးလိုက်နိုင်ပါတယ်။တီယာဂိုဆေးဗာကလည်းကျွန်လာတဲ့ဘောလုံးကိုရှော့ထိုးဖြတ်ထုတ်ဖို့ဆုံးဖြတ်လိုက်ပေမဲ့လို့လည်းခြေခောက်သွားတာကြောင့်မအောင်မြင်ခဲ့ဘဲနဲ့ဆဲဘက်အသင်းဘက်ကနေပြီးတော့ဖြတ်တယ်မော်ပေးဖို့အတွက်ကိုနေရာလွတ်ကျွတ်ကျွတ်ကိုရရှိသွားခဲ့ပါတယ်။အဲ့ဒီအချိန်မှာနောက်ထပ်ခန်းစစ်ကစားသမား SP Liquida ကပြိုင်ဘက်အသင်းဘောလုံးဖြတ်တော့မှုလမ်းကြောင်းကိုချိုတင်တွက်ဆမထားနိုင်ခဲ့သလိုသူကိုယ်တိုင်ကလည်းတိုင်ပင်အောင်နေတာကြောင့်ခြေပါကိုကိုခွင့်ပြုလိုက်ရပါတယ်။ခြေပါကိုပေးလိုက်ရတဲ့အချိန်မှာတော့ Chelsea အသင်းကအရင်ကလိုမျိုးဘောလုံးကင်ပြီးတော့မကစားတော့ဘဲနဲ့တံပြန်တိုက်ဆက်တွေတိုက်ရိုက်တိုက်ဆက်ဆင်မှုတွေနဲ့ရောင်းကစားခဲ့ပြီးတော့အခွင့်အရေးတွေကိုလည်းထပ်မံရရှိခဲ့ပါတယ်။အာမန်ဒိုဘရိုယာရဲ့တံပြန်တိုက်ဆက်ခါဆိုလို့ရှိရင်လည်းအတော်လေးတည်သက်မြန်ဆန်ခဲ့ပြီးတော့ဟာကင်စီရဲ့ကံတင်ချက်ကိုကိုသမကကွယ်လိုက်နိုင်တာကြောင့်ချဲစီဘက်ကဥဆောင်ကိုကိုလွှဲချော်ခဲ့ပါတယ်။လီဗျာတစ်ဂရီဟမ်ပေါ်တာရဲ့လက်ထက်မှာဆိုလို့ရှိရင်ချဲစီကသားသမားတွေရဲ့တာဝန်ယူရတဲ့အပိုင်းတွေကအရင်ကနဲ့ကွဲပြားသွားခဲ့ပြီးတော့ကူကူရဲလာ၊စတာလင်၊မေဆန်မောက်တို့ရဲ့တာဝန်တွေကပိုပြီးတော့ကြီးလာတာကိုတွေ့ရပါတယ်။မေဆန်မောက်အနေနဲ့ box to box ရိုးမှာကစားနေရတာကြောင့်အရင်ကထက်ခန်းစစ်ကိုအများကြီးကူခဲ့ရတာကိုတွေ့ရပါတယ်။ဒိုင်နမိုဇာဂရက်နဲ့ပွဲစဉ်မှာကိုဗာချစ်မေဆန်မောက်ရဲ့အတွဲကအလုံးမဖြစ်ခဲ့ပေမဲ့ဂျော်ဂျင်ညိုကိုဗာချစ်မေဆန်မောက်တို့၃ရာအတွဲကတော့အတိုင်းအတာတစ်ခုထိအဆင်ပြေခဲ့တာကိုဒီပွဲမှာတွေ့ရပါတယ်။ဒီပွဲမှာဆိုရင်ဂရီဟမ်ပေါ်တာရဲ့ game plan ကအဝင်ကွက်ချဖြစ်ခဲ့ပြီးတော့ပထမဆုံးပွဲစဉ်မှာတင်အရင်ကစားနေကြနောက်တန်း၃ရောက်ခဲ့ပုံစံမဟုတ်တော့ဘဲခြားနားတဲ့ဟန်ပန်တစ်ခုကိုတွေ့မြင်ခဲ့ရပါတယ်။ဒါပေမဲ့တိုက်စစ်အဆုံးသတ်ပိုင်းတွေချိန်ဆမှုအပိုင်းတွေနဲ့ခန်းစစ်ပုံမှန်ချစ်လက်ဖို့အတွက်ကိုလည်းအချိန်ယူပြီးတော့တိစောက်ရပါအောင်မယ်။ဂရီဟမ်ပေါ်တာအတွက်ကိုတော့အဖြစ်ထောက်ရမယ့်ပုံစံတွေ၊ကင်တွယ်ရမယ့်ကိစ္စတွေ၊ဖိအားတွေကတော့အများကြီးရှိနေပါသေးတယ်။ပထမဦးဆုံးပွဲဥထွက်မှာဂရီဟမ်ပေါ်တာကအနိုင်ရလက်မစွမ်းဆောင်နိုင်ခဲ့ပေမဲ့လည်း potential တခုကိုတော့ကောင်းကောင်းတည်ဆောက်နိုင်ခဲ့တယ်ဆိုတာကိုဒီပွဲမှာမြင်တွေ့ခဲ့ရပါတယ်။အခုပြောပြပေးသွားတာကတော့ဂရီဟမ်ပေါ်တာရဲ့ပထမဦးဆုံးပွဲဥထွက်ဖြစ်တဲ့ Champions League ပွဲစဉ်မှာဆဲဘက်အသင်းနဲ့ကစားခဲ့တဲ့ကစားကွက်ကိုကျွန်တော်တို့လေ့လာသွားခဲ့တာပဲဖြစ်ပါတယ်။ကြည့်ပေးခဲ့ကြတဲ့သူတယောက်ချင်းစီကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆောင်တွေ့ကြပါမယ်။